ကတိပါရဒဝါသသုံးတံဘဂဝါတာကထကံရဝကိသမိန်ဝတ္ထုသမိန်ကထင်းစပါတိတံမဂတိသူပန္တိဒကိနာဂိရိသမိန်ဧကနာလာယံပြမနာဂာမိကတိပါရဒဝါသံပြမနံအရဘပါတိတံကတိပါရဒဝါသောဗန္တိပြမနောဘဂဝန္တံကာတာယာယစ္စပါတိကန္တကောပတိသာနာတိနသပတ္တမိတေကတိကန္တကောပုသိတော်ပြုဟိကထံဇာနိမှုတံကတိတိသာသမိန်ဗန္တိဝတ္ထုသမိန်သာတာပိသံတဘောဝုဋ္ဌိပညာမေယုဂနင်္ဂလံသီရိဤသမနောယုတံသတိမေဘာလပါသနံကာယကုတ္တဝတိကုတ္တအာဟာရေဥဒရေယတောသစ္ဆံကရောမိနေဒာနံသောရစ္ဆံမေပမောသနံဝိရိယမေဒူရတော်ရေရှံယောကေခေမာတိဝါဟနံဝိဇ္ဇတိအနိဝတံတံယထာကန္တဝါနာသောသတိဧဝမေတာကတိကထာသာဟောတိအမတဖလာဧတံကတိံကတိတဝါနာသဘာဒုက္ခပမုစတိတိဧဝဘောဗန္တိဘဂဝတာပါတိတံသောဗျမနတံယုံနာယိအရှင်မဟာကသဗ္ဗဆိုင်သောရှိသင်္ဃာနာရေမဟာထေရမြတ်တို့သည်ဆက်တကြိမ်မြောက်သင်္ဃာနာတင်ထားခဲ့သောကတိပါရဒွာသာသုံးမည်သောတရားဒေသနာတော်ကိုသာဝင်ညုမြတ်စွာဘုရားသခင်ဒီပေရတိသာနာ၏ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သို့သောအထုပတိကြောင့်အဘယ်သို့သောအချင်းများအပြင်ဟောကြားတော်မူခဲ့ပါသနည်းငါရှင်ဘဂဒတိုင်းအဝံပါဒကိနာဂိရိဇနဘုဧကနာလအမည်ရှိသောပုံနာရွာ၌ကတိပါရဒွာသမိရသောပုံနာကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်အာဝိညုမြတ်သောဘုရားသခင်သည်ဒကိနာဂိရိဇနဘုအရ၌သတင်းသုံးနေတော်မူသောအခါပါရဒွာသနွယ်ဖြစ်သောလေသမပုံနာသည်ငါရသောနွားရှင်တို့ဖြင့်မျိုးစီကျဲချသောမင်္ဂလာပွဲကိုဆင်နွှဲနေစေဖြစ်ပါသည်ထိုမျိုးကျဲသောမင်္ဂလာပွဲဝယ်သုံးတောင်အတိုင်းရှိရှိသောနွားတို့အယံအားဖြင့်အတင်ထားကလေးရှိပါသည်ကြီးစွာသောပွဲသဘင်ခံ၍မျိုးကျဲသောမင်္ဂလာသဖြင့်ဆင်းရဲသောအခိုက်တံသဖြင့်ညူမြတ်စွာဘုရားသခင်သည်ထိုကတိပါရဒွာသပုံနာလေတွင်မင်္ဂလာကျင်းပါရာရသို့ဘူတော်တိုင်ကြွရောက်၍ဆွမ်းရတော်မူခဲ့ပါပေသည်ထိုကကတိပါရဒွာသလေသမားဖြစ်သောပုံနာကြီးကအဟံဟိသမဏကတာမိသဝပါမိသကတိတဝါသဝပိတဝါသပုံသာမိဒုံပိသမဏကတသုသဝပန်သုသကတိတဝါသဝပိတဝါသပုံသာသူဟု၍ဟိုယဟံဤအကျွန်ုပ်သည်ကလေလီထွန်မာသည်မျိုးလီကျဲချပါသည်လေထွန်မျိုးကျဲဆိုင်ပြု၍အကျွန်ုပ်သာပိတကဲ့သို့အသိဉာဏ်ကြီးသည်လီလေထွန်း၍ယူကိုကျေချ၍သာစီခြင်းမာသည်ဟုပြန်ပြောင်းလျောက်ထားပါသည်ဒုက္ခသဗ္ဗညုမြတ်စွာဘုရားကအဟံဘီခောပြမနာကတာမိသာဝပါမိသာကတိတဝါသာဝပိတဝါသာဘုံသာမိဟုကတိပါဒဒွာသဘုံနာဦးလေသမားငါဘုရားသည်လီလေကိုထွန်းပါပြီသည်နာဗျာသီလီမျိုးစေကိုကျဲချပါပေသည်ဆိုက်ပြုခဲ့ပါပေသည်နာဗျာသီမျိုးစေကိုကျဲချကလည်းကိုထွန်းသာဖြင့်ဇာတုံခဲ့ပါပေသည်ဟုမိကြတော်မူသောအခါနာဂောမယံပါဒမဘောတော်ကိုဓမ္မတာယုကံဝါနင်္ဂလံဝါဖာလဝပါသနဝပလိပတိဝါအသရှိသည်ဖြင့်ဩအရှင်ကြီးဂေါတမအကျွန်ုပ်တို့သည်
အရှင်ကြီးဂေါတမဤသံဃာကို၎င်းသွန်တုံးကို၎င်းသွန်သွာကို၎င်းနှင်းတန်ကို၎င်းဝန်ဆောင်သွာလာတို့ကို၎င်းအကျွတ်လို့တို့မမြင်ရပါကုန်သို့ပါလျက်အရှင်ကြီးဂေါတမဤကနာဒီလိလေထွန်း၍စိုက်ပြို၍ပင်စားပါသည်ဟုပြောဆိုခဲ့ရသည်ကန္တကောပဋိသနာတိနာသာပတမိတေကတိကန္တကောပုစီတော်ပြု၏ကထံဇာနေမှုတံကတိဟိုအရှင်ကြီးဂေါတမအရှင်ဘုရားသည်လေသမားပင်ဟု၍ဝန်ခံတော်မူခဲ့ပါပေသည်သို့စေကံဟုအရှင်ဘုရား၏လေသမားတို့ဆိုင်ရာပရိကရာသုံးအဆောင်အစဉ်အပြင်ကိုတစုံတရာမျှမသိမမြင်မတွေ့မရှိကြရပါတကားလေသမားဟူ၍ဝန်ခံတော်အရှင်ဘုရားကိုတပည့်တော်တို့သည်မေးမြန်းလျောက်ထားအပ်ပါသည်ဘယ်ဘုံဘယ်ပန်းအရှင်ရာဖြင့်အရှင်ဘုရား၏လေထွန်းမုံကိုတပည့်တော်တို့သိရပါအနည်းရှင်လင်စိတ်ပြဟောကြားတော်မူပါဗျာဟုလျောက်သားတောင်းပန်ခဲ့ပါပေသည်ထိုကံသဗ္ဗေညုမြတ်စွာဘုရားကသဒ္ဓါပိသံတပောဝုဋ္ဌိပညာမေယုကနေင်္ဂလံခိရိဤသမနောယုတံသတိမေဖာလပါသနံကတိပါရဒ္ဝါဇပုံနာသဒ္ဓါတယသူမေတာဘဝကပင်အစာပြုကဖြစ်ပွားခဲ့သောခိမ်မာလာသွားသောတရားတရားဒီငါဖျားအတွက်ကြီးကျယ်လာသွားသောနိဗ္ဗာန်မျိုးစေနိဗ္ဗာန်အကျိုးကိုပေါက်စေနိုင်သည့်မျိုးစေပင်ဖြစ်ပါပေတော့သည်ဣန္ဒြေ၆ပါးတကားကြီး၆ပေါက်တို့မှအကုသိုလ်တရားတို့မဝန်ရောက်အောင်စောင့်ရှောက်ခြင်းဣန္ဒြိယသံဝရသီလာတိဟုသောအကျင့်တရားဒီကငါဘုရားဤသဏ္ဍံဝေငါဘုရားဤတရားတရားဒီဟုသောမျိုးစေ့နိဗ္ဗာန်ဒီဟုသောအပွင့်အသေးကိုအောင်းအောင်းမြောက်မြောက်ပွင့်နိုင်ရန်သီးနိုင်ရန်မကြာမကြာရွာသွန်ပေးတော်မူ၏အလင်းမင်းဖြစ်ပါပေတော့သည်လောကီလောကုတ္တရာပညာနှစ်ပါးဒီကငါဘုရားဤထွန်းတုံးထံဘုပင်ဖြစ်ပါတော့သည်ခိရီခေါ်သောတရားမကောင်းမှုဒုစီရိုက်မှရှက်တလန့်တတ်သောခိရီဝန္တပမြည်သောတရားနှစ်ပါးသည်ငါဘုရားဤလေထွန်းမင်္ဂလာရဝဲလေထွန်းမင်းငါဘုရားဤလေထွန်းခြင်းအလုံးကိစ္စဝဲထွန်းသွားထွန်းခိုင်းမင်းဖြစ်ပါပေတော့သည်ထွန်းသာမင်းဖြစ်ပါပေတော့သည်သမာဓိကိုအရင်ခံသောငါဘုရားဤစိတ်တရားဒီကဝရိယဒီဟုသောဝန်ဆောင်နွားလာနှင့်ထံဘူးတို့ကိုတစ်ခုတစ်ခြားမသွားရအောင်ဖွဲ့နှောင်၍ထားသောကျူးများပင်ဖြစ်ပါတော့သည်တတိဒီဟုသောတရားဒီကငါဘုရားအဖို့ရမှာထွန်သွားနှင့်နှင်းတမင်းဖြစ်ပါတော့သည်အာဟာရ၌၎င်းဝမ်းရည်၌၎င်းတစုံတရားအကုသိုလ်မဖြစ်ရအောင်စောင့်စည်းခြင်းဒီဟုသောပိစယသနိဗ္ဗိဒသီလတရားဒီကငါဘုရားဤကိုယ်နှုတ်တော်ဝဲအကုသိုလ်တရားတို့မဝန်ရောက်အောင်ငါဘုရားဤဓမ္မဒီဟုသောယာကင်းကိုกายังทาโตสูอัตยังดูเป็นဖြစ်ပါပေတော့သည်ဃာဗျာဤสุฑายังดูเป็นဖြစ်ပါပေတော့သည်ฆาบยาဤทิศาเตยาติဟူသောวสีมิงลาทิศาเตยาဖြင့်เตยาติဟူသောเลอต้วนเวปောက်หยอกသောมุทาวาทาสရှိသောป้องเญตุကိုตกเป็นရှင်ลิ้นล้วยနေပါပေသည်ကောင်းသောနိဗ္ဗာန်၌ငွေလျောတတ်သောအရဟတ္တဘုဒ္ဓိဟူသောတရားသည်ငါဘုရား၏ဓမ္မလေကိုလွတ်ချင်းဖြစ်ပါတော်သည့်ဓမ္မလေကိုရဟတ္တဘုဒ္ဓတန်ရောက်မှငါဘုရားသည်အပြည့်အပြတ်လွတ်ပါတော်သည်ငါဘုရား၏ဓမ္မလေကိုထွန်းရ၌အကျဉ်နိဗ္ဗာန်ရသို့သွားရောက်သည်ရှိသောသို့ရင်ချင်းခင်၏
تو نيبان أيادو دان يأو نوزو مبيان دو شو دوا نينو كايي كا ويريا سيدتي كا ويريا إنبادو ديكا نابيا إيقون زونوا لادو بمشي بابي دو دي بادا دوا زابونا إيطوا بيضو نيبين نابيا دي تما دي ودو لأكو تون يلي يشي بابي دي نابيا إيطما دي ودو لأكوما أمي أني بعدي ودو مومي دو تاندي يا داشي دي أذية ناندو دي دي يا بابي غوندي إيطو دبوشي دو تما لأكو تون بيبشي دو جاو نابيا دي ألون دونو بوا دو كاما كنلو يا باديو ليو شو عبيدو عتو باجاو كذي بادا توا دا بونا غو جاو جيو إيدو دان دي دانا دو مياكو نابي نيو ميا سوافيا أجي دوون هو جادو موبي بادي شين فيا